ဒီတိုက်ပွဲတော့ကျွန်တော်နိုင်အောင်တိုက်ပြန်ကျွန်တော်ထမဟိုတစ်ဖက်မှာရန်သူကတောင်းတဲ့ဂျီအင်ကလာတယ်ကျွန်တော်စစ်တီ2000ဝပေးပါဘူးဟို2000လာတော့2000ဝပေးကကျွန်တော်ရအောင်တိုက်ပြန်မယ်ဘယ်နည်းပဲရှောက်ဆောင်နိုင်ငံတော်အဆင့်တရားဝင်တက်မတော်ဂျီကတဘောအဖွဲ့တို့ဖို့အချမ်းပဲအဖွဲ့လက်နက်ကင်ပုံကသူများအဖွဲ့နီးပညာအားကိုးနဲ့အနိုင်ကျင့်တိုက်ခိုက်တာကိုခံရတယ်ဆိုတာမျိုးကြီးကတော့ဒါကတော့ခင်ဗျာဗျာကြားလို့လည်းမကောင်းဘူးကြော်လို့လည်းမကောင်းဘူးဘာမှလုပ်လို့မကောင်းတဲ့ကိစ္စအားလုံးမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ baseball reaction channel နဲ့ကြိုဆိုလိုက်ပါတယ်ခင်ဗျာအခုဗီဒီယိုကတော့ကျွန်မင်းမင်းကပေါ့နော်သူ့ about မာလာကိုပေါ့နော် main online ကိုဖြုတ်ထားတဲ့ဗီဒီယို file ဖြစ်ပါတယ်နော်အဲ့တော့ main online ကဒီကာလုံတက်တန်းဘာဖြစ်လို့6လထက်တိုးရလဲဆိုတဲ့အကြောင်းနဲ့ပတ်သက်ပြီးတော့ဒီသမရကိုတင်ပြတဲ့အခါမှာပေါ့နော်ဒီပြည်သူတော်လိုင်းအဖွဲ့တွေကတာလွန်နီးပညာနဲ့ပေါ့နော် drone တွေနဲ့စစ်စင်လို့ပေါ့နော်လောက်ရတယ်ဆိုတဲ့အချက်တစ်ချက်လည်းပါတယ်ပေါ့နော်ဒီကာလုံတက်တန်း6လဘာကြောင့်ထက်တိုးရလဲပေါ့နော်သူအတုံးမကြလို့ထက်တိုးရတယ်ဆိုတဲ့အကြောင်းတွေကိုအချက်လက်နဲ့ပြောထားတဲ့ဗီဒီယိုဖိုင်ပဲဖြစ်ပါတယ်နော်အဲ့တော့သူဘာတွေပြောထားလဲမင်းအောင်လည်းဘယ်လိုဖဲ့ထားလဲဆိုတော့တစ်ချက်လောက်သွားကြည့်လိုက်အောင်နော်သူရပြောသွားတဲ့အချက်တွေကကျွန်တော်ကောင်းလို့ချင်တယ်နောက်ဖက်တစ်ချက်ရှိတယ်အဲ့ဒါဘာလဲဆိုတော့တောင်းကျန်းသူဖွဲ့များနေဖြစ်နေတစ်ဖက်ကနီးပညာအသာစီးယူပါတာလွန်အင်အားဖြင့်တိုက်ခိုက်လာပြီးတက်မတော်သားကြီးမိသားစုဝင်များကိုအနေပြုလာခြင်းကြောင့်တက်မတော်အနေနဲ့အချို့နေမျိုးကိုစွန့်ခွာပေးရခြင်းရှိပါတယ်ဆိုတော့ခင်ဗျားဗျာစဉ်းစားကြည့်သမအောင်တောင်းကျန်းသူအဖွဲ့ကတဲ့တပတ်ကနီးပညာအသာစီးရယူတယ်ဆိုတော့ဒီလိုလက်နက်ကင်ပုံကံတော်လန်သူတွေကတော့နီးပညာအသာစီးရယူပြီးတိုက်တယ်ဆိုတော့တပ်မတော်ကြီးကရောနိုင်ငံတော်ရဲ့ဘတ်ဂျက်ကိုအများဆုံးသုံးထားတဲ့တပ်မတော်ကြီးကနီးပညာအသာစီးရယူတိုက်ခဲ့တဲ့သဘုံလေးဒဏ်တိုက်ခဲ့မှုကိုခံရတယ်ဆိုတော့ခင်ဗျားတွေးကြည့်ပေါ့ဗျာတွေးကြည့်ပေါ့ဗျာဆိုတော့နိုင်ငံတော်တရားဝင်အစိုးရကြီးနိုင်ငံတော်အစိုးရနိုင်ငံတော်တရားဝင်တပ်မတော်ကြီးကနိုင်ငံတော်အဆင့်တရားဝင်တပ်မတော်ကြီးကတဘောအဖွဲ့တို့ဖို့အချမ်းပဲအဖွဲ့လက်နက်ကင်ပုံကသူများအဖွဲ့နီးပညာအားကိုးနဲ့အနိုင်ကျင့်တိုက်ခိုက်တာကိုခံရတယ်ဆိုတာမျိုးကြီးကတော့ဒါကတော့ခင်ဗျာဗျာကြားလို့လည်းမကောင်းဘူးကြော်လို့လည်းမကောင်းဘူးဘာမှလုပ်လို့မကောင်းတဲ့ကိစ္စဖြစ်သွားတာဒါတော့တိတ်ပြီးတော့ဘာကြီးอ่ะ reliable ဖြစ်တဲ့ reliable ဖြစ်တဲ့ reason မဟုတ်ဘူးကျွန်တော်ကနားလည်နီးပညာတကယ်လည်းမြေပေါ်မှာတို့အလူလဲခံရအောင်เนาะအဲ့ drone နဲ့ပဲဆိုတော့နိုင်ငံတော်ကပုံတော့တော့မဟုတ်ဘူးလားတနိုင်ငံလုံးကိုတခါတည်းဟိုအကြတိအစအကုန်သိအောင်လို့ခါတဲ့နိုင်ငံလုံးကိုတကယ့်ကိုအပေါ်အောင်ကြီးကြီးပြီးတော့တလန်းချင်းတမျိုးချင်းတမျိုးတရွာချင်းတရွာချင်းဂျောင်းဂျောင်းသားတွေပါမကြမ်းဒါတောက်လျှောက်ကိုအကုန်လုံးစောင့်ကြည့်ပြီးတော့ကင်းထောက်ပြီးတော့မှအကုန်လုံးကိုဟိုတည်ငြိမ်အေးချမ်းမှုစီရင်ထိတ်ထုတ်နေမှာမဟုတ်ဘူးလားဒါပေမဲ့အဲ့လိုမလုပ်ဘဲနဲ့ဟိုဘက်ကဒရော့ဘုံနေနဲ့တိုက်နီးပညာအားကိုတိုက်တာကိုခံရတယ်ကိုဘက်ကတက်မတော်ခံလိုက်ရတယ်ဆိုတဲ့ကိစ္စကြီးอ่ะလူကြားထဲမှာချုပ်ချပြောလို့မကောင်းပါဘူးနော်ကောင်းမကောင်းပါဘူးဒါပေမဲ့ तू ကတော့ကာလုံးမှာတင်ပြတယ်ပေါ့ तू ကတော့နော်ဒါတော့တခုပဲနောက်တစ်ခုကonline လေးမျိုးတွေနဲ့ online ကြားဖြန့်လုပ်ငန်းတွေပေါ့ဒါနဲ့ပတ်သက်လို့ရှင်တော့ဒီဆိုရင်ကြတယ်လေစဉ်းစားစရာဖြစ်လာတယ်ပေါ့နော်ဒီတက်တန်း6လတိုးတဲ့ကိစ္စတွေနဲ့ပတ်သက်လို့ရှင်တော့ကျွန်တော်တော့ရွေးချင်သွားရင်မြင်ပါတယ်ဒီမှာသူတို့တွေကတော့မဲကိစ္စတွေပါညာပြောရတယ်ကျွန်တော်ခေါင်းနဲ့မထည့်တော့ပါဘူးပြန်ထပ်ပြောမနော်တာမန်အချိန်တွေမဟုတ်တာမှာတိတာထင်ရှားတယ်တဲ့အဲ့တော့တိုင်းသားလက်နက်ကိုင်ဖွဲ့ချို့နေနဲ့နေသက်ဒီသားမှာတရားဥပဒေစိုးမိုးမှုမရှိအောင်တိုင်ပွဲပေါ်ဆောင်နေတဲ့အတူ online လေးမျိုးလုပ်ငန်းတွေလုပ်တယ်အဲ့ကြောင့်နေသက်ဒီသားတည်ငြိမ်ရေးနဲ့လုံခြုံရေးအကြောင်းမှုရှိအောင်ဆောင်ရွက်ပြီးတော့ online လေးမျိုးတွေအမြင့်ပြတဲ့အထိကစားနိုင်ငံများနဲ့ဒီနေ့ချေမှုကိုလိုရတယ်။ဒါကြီးလုပ်ငန်းတွေလုပ်ဖို့အတွက်ပြည်သူအားလုံးပါဝင်တဲ့ပြည်သူ့ကာကွယ်ရေးစနစ်လုပ်ဖို့လိုတယ်ဆိုတာပါဝင်။အဲ့ဒါကြောင့်ရွေးကောက်ပွဲကြီးကျင်းပဖို့ကိစ္စတွေအပါဝင်ပေါ့ဗျာ။အဲ့ဒါတွေအကုန်လုံးကြောင့်6လတန်းတိုးဖို့လိုပါတယ်ဆိုတာမျိုးကပြောလိုက်တယ်။ပြောတဲ့အခါကျတော့ပုံမှန်၄နှစ်5အရဘွေးရုံချင်ဦးပုံမှန်၄နှစ်5အရတာမန်အခြေအနေမဟုတ်တဲ့အတွက်ဆိုတော့သူဒီသူ့ရဲ့တက်တန်းပထမ2နှစ်ကျွန်တော်တို့သူ့ရဲ့နားဆက်ကရဲ့တက်တန်းဒီတကယ်ဆို2နှစ်ပဲရှိတယ်။လောက်ပါမယ်2နှစ်။2နှစ်ပြည့်တဲ့အချိန်ထိသူ့ရဲ့ပြည့်ရတော့တာဝန်ကိုကျေပြွန်ခဲ့သလားဆိုတော့ပြရတော့တာဝန်မကြည့်ပြဘူးလို့ပေါက်ချက်ချတယ်မကြည့်ဘူးလို့နောက်တစ်နေ့တိုးရတာလေကြည့်ပြောမှတိုးစရာလိုလို့လားလေကဲမေးပြီနော်ကြည့်လို့နောက်တစ်နေ့တိုးရတာအခုနောက်တစ်နေ့တိုးရတာတစ်နေ့ကလည်းကုံသွားပြီဆိုတော့3နှစ်ဖြစ်သွားပြီ तू ပြရတဲ့တာဝန်ထမ်းဆောင်နေတာ3နှစ်ရှိပြီ3နှစ်တွင်မှာကြည့်ပြွန်သလားမကြည့်ပြွန်သလားလို့မေးခင်ဗျားတို့မျက်မြင်ကိုယ်တွေ့သူတို့လည်းမျိုးပဲနော်ဟိုဘောဟိုဘက်ပြေးမလိုက်ဒီဘက်ပြေးမလိုက်ဖြစ်နေတာပေါ့နော်အခုတော့မရအောင်လားမကြည့်ပြဘူးလို့ပြောပြရင်လေတခါကျွန်တော်ကနေတယ်ကျွန်တော်ပြောတာဖြစ်ဦးတယ်အဲ့တော့ကြည့်ပြွန်သားမကြည့်ဘူးသားခင်ဗျားတို့အဲ့တော့တချို့ကပြောမယ်မင်းဘဲကြည်ပွန်စရာလုံလဲกว่าမင်းကြည်ပါလား PDF တွေကတက်ဖြတ်တိုက်ခိုင်းနေတာဟုတ်กว่าကိုမရောကောင်းနေရောပိုင်းသုံးဖွဲ့ကဘသူ့ရဲ့နောက်ွယ်ကဒိုးကိုင်မှုနဲ့တိုက်ဖြတ်ကတက်ဖြတ်နေတာဟုတ်กว่าနိုင်ငံတော်ရဲ့အနေအကိုကာကွယ်ရေးအလုပ်ဟာနိုင်ငံတော်ရဲ့တာဝန်ယူထားသူတွေအလုပ်အဓိကမန်နေဂျာပင်မလုပ်ရမယ်အလုပ်အဲ့ဒါကိုပူပေါင်းပါဝင်ပေးရမှာပြည်သူလူထုရဲ့အလုပ်အဲ့တော့ပင်မရေးစည်းချောင်းကြီးကမှရေးမစည်းပဲထိတ်ကနေပိတ်ပြီးတော့ညောင်းနေပိတ်ဆို့နေအမိုက်တွေနဲ့ပိတ်ဆို့နေမယ်ဆိုရင်ဘယ်ပြည်သူအားမှအဲ့ဒီမိုက်ကိုရှင်းပြဖို့တောင်းရှင်းမှာမဟုတ်ဘူး။ဟုတ်တယ်။ရှင်းရှင်းလေးပင်မရေးစည်းချောင်းကြီးဝေါ်ကနေစီစဉ်သွားဖို့ရှင်းရှင်းလေးပဲဝေါ်ကနေစဉ်းစားဖို့လေရှင်းလင်းပြတ်သားတိကျတဲ့ခိုင်မာတဲ့ဂတိကိုယ်နဲ့မူဝါဒတွေလို့ဂတိကိုယ်ဆိုတာဥပမာထားတော့ကျွန်တော်တို့နောက်လာမယ့်6လအတွင်းမှာ
မဲမြေတည်ငင်အေးချမ်းကြီးထောက်တော့ရှမ်းမြောက်ကိုတည်ငင်အေးချမ်းတို့လုပ်ပြမယ်နောက်6ရက်တော့ရဲဝံလို့ဖြစ်အောင်လို့အောင်မြောင်လို့မစ်ရှင်ကွန်ပလစ်ဖြစ်အောင်လုပ်ဖို့ဒါမှမဟုတ်ကျွန်တော်တို့စကိုင်းကို6လတည်းမှာညင်အောင်လုပ်ပြမယ်လို့ရခိုင်ကိုလုပ်ပြမယ်လို့ကြရပြီနော်လို့လည်းလို့တခုခုတနေရာကိုတော့ကျွန်တော်တို့ဂတိကိုနဲ့ပြီးလုပ်ပြမယ်ဘဏ္ဍလတွေမှာဘယ်နေရာကိုညင်ဖို့ပြပြတော့ရမယ်ဘဏ္ဍလတွေမှာဘယ်နေရာပြရမယ်အဲ့လိုဖြစ်ရအဲ့တော့အဲ့လိုဖြစ်ရမယ်လို့ပြောပြီးဖြစ်အောင်လည်းလုပ်ရဖြစ်အောင်မလုပ်နိုင်လို့6လတည်းမှာကုမလုပ်နိုင်ခဲ့ဘူးပြောင်းလာမလုပ်နိုင်ခဲ့ဘူးเนาะခုမလုပ်နိုင်လို့ပဲနောက်ထပ်တန်း6လဆိုတော့3နှစ်နဲ့6လယူပြီးတော့เนาะဒါတော့ထပ်တုံးမယ်လို့ပြောတယ်ပေါ့เนาะပြောဆိုရင်ဒါကုမလုပ်နိုင်ခဲ့တဲ့အတွက်ကုမှတာဝန်ရှိသူဖြစ်တယ်ဒါရိုးချင်းတော့ဂရိပေးရမှာလေလူဆိုတာကိုယ်လောက်ထားတဲ့ကိုယူထားတဲ့တာဝန်ကိုယ်လုံးမဲ့လုပ်နေမှာဂရိကိုပေးရတာတတိရှိရတတိလည်းပေးဂရိကိုပေးရတဲ့တတိလည်းရှိရတယ်ပေးတဲ့ဂရိကိုတီအောင်လည်းလုပ်ရရတယ်မတီသလိုတာဝန်ယူတာဝန်ခံမှုလည်းရှိရအဲ့ဒါမှ तू ကတကယ့်ကိုထက်မြက်တဲ့နိုင်ငံကောင်းဆောင်လို့ခေါ်တာနိုင်ငံတာဝန်ရှိသူကောင်းတော့အကြီးကြီးလို့ခေါ်တယ်အဲ့လိုဒါတစ်ဖက်လည်းနဲ့ပြောလိုက်တာပေါ့နော်မထက်မြက်ဘူးသုံးမကြဘူးဆိုလို့ဒီခါလည်းပြောလိုက်တဲ့သဘောပေါ့နော်မရောက်နိုင်အောင်ထက်မြက်တဲ့သူတယောက်ရည်ချင်းရှိပြောလို့ခေါ်တယ်ဆိုတော့အခုကတော့ခုချိန်ကြီးတော့ဗိုလ်ချုပ်ကြီးရဲ့ဟိုမှာတော့ဂရိကိုပေးတာတော့ကျွန်တော်မသိသေးဘူးကျွန်တော်နောက်6လတည်းမှာတော့ဗျာအခုနောက်လာမယ့်6လကျွန်တော်တန်းတူတယ်အဲ့6လတည်းမှာ drive ပြီးတော့တင်ငင်အေးချမ်းသွားရမယ်သို့မဟုတ်ရှမ်းမြောက်တင်ငင်အေးချမ်းသို့မဟုတ်စကိုင်းမှာစကိုင်းမခွေးတင်ငင်သွားရမယ်သို့မဟုတ်ချင်းမှာငိန်သွားရမယ်ချင်းမှာအကုန်လုံးပြည်သူအလုံးအေးချမ်းသွားနေသွားကြရမယ်ဒါမှမဟုတ်ရခိုင်မှာပြည်သူအလုံးအေးချမ်းနေစေရမယ်ကယားမှာပြည်သူအေးစေနေစေရမယ်စသဖြင့်ကယားမှာဘယ်အချမ်းမှမလာစေရဘူးဆိုတော့ဂတိကိုရဲ့မျိုးဦးမြောင်လည်းပြီးသွားတာမတူသေးဘူးသူကငင်းချမ်းမလုပ်နေတာမဟုတ်ဘဲနဲ့အချိုးမြက်နောက်ထပ်6လထပ်ယူမယ်ဆိုတဲ့ပုံစံနဲ့ပဲလုပ်သွားတယ်နော်ကျွန်တော်ဒီတော့မတွေ့ဘူးเนาะကျွန်တော်ထွေးပြတာမဟုတ်ကျွန်တော်မတွေ့ဘူးနောက်6လတွင်ဖြစ်အောင်လုပ်ပြမယ်ဆိုပြီးပြောတာမတွေ့ဘူးရှင်းနေနေတော့လည်းပြောသွားတာမတွေ့ဘူးအခုနောက်6လတွင်လည်းပြောသွားတာမတွေ့ဘူးမတွေ့ရတဲ့မပီးသေးဘူးလို့ပြောလို့ရတယ်เนาะ तू တာဝန်မီ6လတွင်မှာ तू တင်းကြီးအေးချမ်းအောင်လုပ်ဖို့ခက်ခဲနေသေးတယ်ဆိုတော့၄ပဲတက်အောင်ပါ6လတွင်မှာနောက်6လတွင်မှာ तू ဒီနေမီတစ်ခုခုပေါ့ဒေတာတစ်ခုခုကိုတင်းကြီးအေးချမ်းသွားအောင်လုပ်ပေးနိုင်တယ်အင်တာဗျူးရှိတယ်လို့ကျွန်တော်ကောက်ချက်ချလို့မရသေးဘူးဘာလို့ तू ဂရီမှမပေးနိုင်ဘူးဂရီမပေးနိုင်သေးသလိုဂရီတော့မပေးနိုင်သေးဘူးဆိုရင်နိုင်ငံတော်အုပ်ချုပ်တဲ့သူတွေကဂရိကိုအရေးကြီးတယ်ဂရိကိုပေးရတယ်ဂရိပေးနိုင်ပြီဆိုအဲဂရိအောင်မြင်လို့နိုင်တယ်မလို့နိုင်ဆိုတော့ mission complete ဖြစ်တယ်မဖြစ်ဘူးလေပေါ်ဖို့အဲ့တော့နံပါတ်1ဂရိကိုပေးရတယ်နံပါတ်2ကအောင်မြင်လို့ပြရတယ်မအောင်မြင်ဆိုရင်မအောင်မြင်ရင်အကြောင်းရင်းနဲ့ခိုင်မာတဲ့ခိုင်လို့အကြောင်းပြဆိုကိုတိတိပါထုတ်ပြနေလို့ထုတ်ပြပြီးတဲ့နောက်မှာကိုကအဲ့ဒါကိုထပ်ပြီးတာဝန်ခံရဲ့တာရှိရတယ်ဆိုတော့ဒါမျိုးရှိတယ်ဗျာအဲ့တော့ဒါကကျွန်တော်ကဒီနိုင်ငံတကာနိုင်ငံရဲ့ဖြစ်တည်မှုတွေနဲ့နိုင်ငံတော်ရဲ့အကြီးအကဲဖြစ်လာတဲ့သူတွေရဲ့လုပ်ရမယ်လုပ်ထုတ်လို့မျိုးနဲ့ဝတ္တရားတာဝန်ကိုရှင်းပြတာကျွန်တော်ကပူတည်နေတော့ဒါဒီကိုလို့တို့အားလုံးဒီပြီးတော့ခေါင်းဆောင်တရားရှင်းရင်းပြသတဲ့အမိန့်ချင်ကြချက်တွေတိတိပပထုတ်ဖို့ပြသတဲ့အမိန့်တာဝန်ယူတာဝန်ခွင့်ရှိဘူးဥပမာဆိုတော့ကျွန်တော်မင်းအောင်လိုင်ပြန်ပြီးတော့ lesson တွေပေးရတယ်နော်ဥပမာတိုင်းစနေတဲ့တိုင်းမှုတယောက်ပေါ့ဗျာမင်းတိုင်းမှာငါ3လအတွင်းတက်လအတွင်း2လအတွင်းတယောက်မှတင်းကြီးအေးချမ်းဆိုကောင်းကောင်းမွန်နေမြင်ချင်းတယ်ဘယ်ငါမှတိုက်ပွဲဖြစ်တယ်တစ်စက်မှမကြချင်ဖြစ်အောင်ပဲအမိန့်ပြသပေးတယ်မင်းဘာလို့လဲပုံပေးရ6ပြတာပေးလိုက်လို့ရှိရင်အဲ့တိုင်းဘူးကလည်းโอเคကျွန်တော်ရအောင်လုပ်ပြမယ်မအောင်မြင်ကျွန်တော်ထွက်တယ်အဲဒီလိုဖြစ်ရကျွန်တော်မအောင်မြင်ထွက်တယ်ကျွန်တော်ရှုံ့ကဲတိုင်းဘူးတွေလည်း lesson ပေးထားရနော်ယူကြယူကြရှုံ့ထွက်တယ်ဒီလိုပြအောင်လုပ်လို့ရမယ်ဒါမျိုးတွေပဲပြောချင်တာကျွန်တော်တို့ကြားဘူးတဲ့ဟိုအတိတ်သမိုင်းတွေမှာကြားဘူးတဲ့စီမံအုပ်ချုပ်ရေးဂျန်တွေရတယ်ကျွန်တော်ဖတ်ဘူးတဲ့စီမံအုပ်ချုပ်မှုတွေပေါ့စီမံအုပ်ချုပ်ရေးနဲ့စစ်ပွဲတွေသဘောတရားတွေကျွန်တော်ဖတ်ကြည့်တာကျွန်တော်စစ်သူကြီးဆိုတဲ့ပုံကိုရဒီတိုက်ပွဲတော့ကျွန်တော်နိုင်အောင်တိုက်ပြောကျွန်တော်ဟိုတစ်ဖက်မှာရန်သူကတောင်းတဲ့ကြီးအင်အားလာတယ်ကျွန်တော်စစ်သူ2000ဝပေးပါဘူးဟို2000လာတော့2000ဝပေးကကျွန်တော်ရအောင်တိုက်ပြမယ်ဘယ်နည်းရပဲရအောင်ဆိုပြောပြီးပြောရအောင်ရအောင်တိုက်တာအဲ့ဒါမှတကယ်စစ်သူကြီးကောင်းဆိုပြီးတော့လူတွေကဂုံမှုချီချူးတာအဲ့လိုဟာမျိုးတွေကျွန်တော်ကကြားခဲ့ဖတ်ခဲ့လေ့လာခဲ့ကြားတယ်ဒါပေမဲ့အခုကြတော့ကျွန်တော်ဖတ်ခဲ့လေ့လာခဲ့တဲ့စာအုပ်တွေကကျွန်တော်ဒီစာအုပ်တွေမှားနေတာဖြစ်တယ်ရွေးပြီနော်ဘယ်မင်းအောင်လဲရွေးပြီပြောနေပြီနော်စာအုပ်တွေမှားနေတာဖြစ်တယ်လို့ကျွန်တော်မှားတာကျွန်တော်ဖတ်တဲ့စာအုပ်တွေမှားနေတာဖြစ်တယ်ဘယ်လိုတော့ကျွန်တော်နားမလည်တော်တော်စဉ်းစားနေတယ်ကျွန်တော်လည်းတော်တော်စဉ်းစားနေကိစ္စပေါ့နော်ဒါတော့ကာလုံနဲ့ကိစ္စတွေ6လသက်တမ်းကြီးနောက်ထပ်ဘယ်ချိန်ထိတိုးနေမှာလဲမေးရင်တော့မတည်ငြိမ်မချင်းတိုးနေအဲ့တော့မတည်ငြိမ်ဖို့ကဘတော့ပြီးမှလဲမေးရင်တော့ဒီတော့ဘလောက်ပဲတိုးတိုးဒီဘက်ကဂီယိုကိုမဆိုင်ဘူးနော်ပြီးတဲ့အထိစော်ကြမှာတရားတော့မနေမနေနိုင်နေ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 မှုမရှိနိုင်မချင်းမတည်ငြိမ်ဖြစ်နေပါဘူးအဲ့တော့နိုင်နေနေနေမှုရှိပါသလားမေးတော့ရှိဖို့တည်းလည်းဘယ်သူမှဂရီကိုအမှတ်ခံတာပြေးတာလည်းမရှိဘူးအဲ့ဒါဆိုရင်တော့မလုံးစက်ကူကတ်နေတော့ပြေးကြတယ်အဲ့ကြရင်တော့ကျွန်တော်တို့ပြည်သူလည်းမလုံးစက်ကူကတ်ရင်မလုံးစက်ကူကတ်လို့ရှိရင်ဘာလဲဆိုစက်ကူတွေကမလုံးနေရလုံပါပါတဲ့ပါလာတယ်ဖြစ်စက်ကူအောက်ကမလုံးနေရလုံပါပါလို့ပါလာတယ်ဖြစ်အဲ့ကျွန်တော်တို့ပြည်သူတွေခံရတယ်အဲ့ကျွန်တော်စိတ်မောတယ်ဒါโอเคဒါကတော့ကျွန်မင်းသူ့အပေါ့ဆိုတဲ့ဖဲ့သွားတဲ့ video file ဖြစ်ပါတယ်နော်
ဲ့တော့ဒီတိုင်းမှုတွေကာကြုတ်ကြီးတွေထဲသူကပို့ပြီးတော့ viewer ပို့ကောင်းတယ်ပေါ့နော်โอเคဗီဒီယိုရဲ့ဒီလောက်ပါပဲနော်ဒါကတော့ကျွန်မမင်းဗီဒီယိုဖြစ်ပါတယ်အဆုံးထိကြည့်ပေးသူရောက်စတိုင်ကိုကျေးဇူးတင်ပါတယ်ခင်ဗျနောက်ထပ်ဗီဒီယိုအစ်တဲ့ကျွန်တော်ပြန်ပြီးတော့တွေ့ကြတာပေါ့နော်အားလုံးပဲ God bless you